န္တလေးမြို့ချမ်းရည်သာဆန်မြို့နယ်83လမ်းနဲ့လမ်း30တောင်းမှာရှိတဲ့စစ်ပင်သာရေးကော်မတီပိုင်းမင်္ဂလာဆီဟောင်းမတ်လ22ရက်နေ့ညနေပိုင်းကမီးလောင်ကျွမ်းမှုဖြစ်ပွားခဲ့ပြီးည9နာရီဝန်းကျင်မှာတော့မီးညွန့်ကျိုးသွားခဲ့ပေမဲ့23ရက်နေ့မနက်ပိုင်းအထိမီးငြိမ်းသက်နေခဲ့ရတာဖြစ်ပါတယ်မီးလောင်ကျွမ်းနေစဉ်ဈေးကြီးအတွင်းမှာကြံရှိနေသူတွေကိုကယ်ဆယ်နိုင်ခဲ့တာပါမီးလောင်ကျွမ်းမှုဖြစ်ပွားရခြင်းကိုတော့စုံစမ်းနေဆဲဖြစ်ပြီး23ရက်နေ့မနက်ပိုင်းမှာဈေးဆိုင်ရှင်တွေကိုပစ္စည်းထုတ်ယူမှုတွေပြုလုပ်ပေးခဲ့တာဖြစ်ပါတယ်ဈေးကြီးနဲ့မီးလောင်မှုကြောင့်ရုံခန်းတစ်ခန်းအယောင်ပြခန်း9ခန်းအထည်ဆိုင်263ဆိုင်လူနေတိုက်ခန်း28ခန်းတို့ပျက်စီးဆုံးရှုံးသွားခဲ့တာပါမီးလောင်မှုကြောင့်ဈေးကြီးရဲ့ကြံ့ခိုင်မှုအတွက်အင်ဂျင်နီယာအသင်းမန္တလေးကအင်ဂျင်နီယာတွေ၊စောက်လုပ်ရေးဝန်ကြီးဌာနကတိုင်းအဆင့်အင်ဂျင်နီယာတွေ၊စေမြောင်းဦးစီးဌာနကတိုင်းအဆင့်အင်ဂျင်နီယာတွေနဲ့နှိပညာတက္ကသိုလ်ကကတိကအင်ဂျင်နီယာတွေပါဝင်တဲ့အဖွဲ့နဲ့စစ်ဆေးလျက်ရှိနေတာဖြစ်ပါရဲ့ရှင်။ဘယ်ဂျီယံနိုင်ငံမှာမက်လ20